နေလာကြကြမှာဒီနေရာတော့ညီမတို့ဒီ31ရေပေါ့နော်31ရေငါလာပါတယ်တုံ့ပြန်တိုင်းမှာညီမတို့လေးညီမမအိတ်ကလေးနဲ့ဖတ်ပြမယ်ပေါ့ညီမပြောတဲ့ထဲမှာပြည်သူလေးမကြိုက်တဲ့ပေါ့နော်ဒီအများကြိုက်တယ်ဆိုရဲရအောင်ညီမဟိုညီမအမြင်လေးပြောပြရလဲရှိပေါ့ကွာအဲ့ချိန်မှာညီမအနေနဲ့တော့ပြောပြပဲရှိတာပါနော်ခါကြတော့ဘလိုပဲညီမတို့တိုင်ပြည်ဟာပြည်သူလူထုတွေအကုန်လုံးကအသက်ဝေးဆင်းနေလို့ကြောက်ရောက်ပေါ့ကွာဘလိုစိတ်ထဲမှာတွေကလူတွေကနှစ်နှစ်ကျော်ကာလမှာအဆင်မပြေမှုတွေဒုက္ခရောက်မှုတွေများလာလူတွေရဲ့စိတ်ဓာတ်တွေကအရင်လိုဒီမခံနိုင်တော့များတော့ပြည်အဲ့တော့ပြည်သူအနေနဲ့ကယူဆိုင်ပေါ့နော်တော့လာလဲကယူဆိုင်နော်အားလုံးပေးခင်ပါစေလို့ညီမဆုတောင်းပေးမယ်ပေါ့နော်အကုန်လုံးပေါ့ညီမတရင်လေးနဲ့ဖတ်ပြပေးပေါ့ညီမနဲ့တယောက်နဲ့တယောက်အမြင်တွေမတူပါဘူးရှိရင်လည်းနားလည်ပေးပါနော်နားမလည်ပေးရင်လည်းညီမပြောရတယ်တကယ်လို့ပြည်သူတွေဒေါ်လာပြည်သားစိတ်နောက်ဆက်ဖြစ်တယ်ဆိုရင်တော့နောက်ထပ်ပါတယ်နော်ညီမတော့အမှန်တရားကြိုက်ပါတယ်လောတဲ့ညီမအတန်းဒီလောက်ပဲပြောလို့ရပေါ့နော်ညီမအခန်းထဲမှာဆိုဖြစ်တယ်လို့ရရတာနော်ဒီမတို့လူထိုင်နေရှေ့မှာညီမရဲ့ကပုံစံပြချင်တယ်ညီမအယုတ်ကလေးပုံမှာတင်လာညီမပုံနော်ညီမဒီနေ့ Telegram အနေနဲ့ညီမကြည့်လိုက်တဲ့ဟာလေးကိုအရင်ပြောပြမယ် PDF ဟောပေါ့ PDF Telegram နော်နေပြီးတော့တင်လို့လည်းပြောတယ်ညီမတို့တရေနေဆိုအကုန်ကြိုက်အကုန်ကြည့်တယ်เนาะနိုင်ငံတကာတရေနေလည်းကြည့်တယ်ဒီစကားလည်းဘကတရေနေတချို့လည်းညီမမှန်ကန်တဲ့ຢ່າງလေးညီမနေနေပြောပါရှင်ပြည်သူ့အနေနဲ့ကကျွန်တော်ဟုတ်လားမဟုတ်လားတော့ကိုယ်ကကိုယ်ဝေဖန်တော့တဲ့အရာအလုံးသူများပြောတာကြီးကြည့်တယ်မျိုးလုံးကြီးစုံမဲ့ပြီးမယုံနဲ့ပြစ်မှုတစ်ခုဖြစ်လူသေးမှုတွေဖြစ်ခဲ့တောင်မှကိုယ်အုံနောက်လည်းကိုယ်စစ်တောင်ဖြစ်နိုင်ခြင်းရှိလားမရှိဘူးလားเนาะဘာလဲဆိုရင်ဒီလက်ခုပ်တည်ဖို့ပဲပစင်းနာနေအောင်เนาะတကယ်လေးမှာအဲ့လိုလက်ခုပ်တီးလိုက်တဲ့အရာတွေကဟိုအဲ့ထဲမှာပေါ့နော်ရောင်းမမမားသွားတဲ့အမားကြီးလည်းပါနိုင်တယ်အဲ့တော့ခယူဆိုင်ပေါ့နော်ပါပဲဖြစ်လောက်တဲ့ခါလေးပဲခယူဆိုင်ပေါ့နော်အဲ့လိုတော့ညီမအဲ့ဒါလေးမပြောတော့ပေါ့နော်ညီမကတော့ကိုယ့်ရဲ့တိုင်ပြည်မှာဘယ်သူပဲတည်တည်ပါနော်ဒီစိတ်မချမ်းသာဘူးဒီလူသေးမှုတွေမဖြစ်ဖက်နဲ့အကောင်းဆုံးနေဖြစ်မယ်ဆိုရင်တော့ကောင်းတယ်ပေါ့ကွာအတိုင်းပြည်ကနော်အဲ့တော့ခါကြတော့ညီမကြည့်လိုက်တာတော့ဒီရွှေကူမျိုးဟာလို့ပြောတယ်ပေါ့နော် KIA နှလောင်းလူကနက်ခထွားထွားတယောက်နဲ့ခတိတိတယောက်တည်နေတာတွေ့ရွှေကူနေတော့မေလာ30ရက်နေ့ပြီးတော့ခါကျထဝယ်တင်ငန်းတုံးရွာကလည်းမေလာ30ရက်နေ့တည်နေတဲ့အချိန်အဲ့ဒါလည်းတယောက်တည်နေထဝယ်ရ PDF လို့ပြောတယ်ဟောမောင်းတော့ညီမမသိဘူးเนาะအဲ့ဒါနေပြီးတော့တည်နေเนาะနေပြီးတော့တည်နေလို့ပြောတယ်အဲ့ဒါ PPE Telegram Channel ပဲเนาะ PPE Telegram Channel နောက်ကရှန်ခရာ KNDF ယာယီစကန်ယာယီစကန်ပေါ့ကွာအဲ့ဒါ3ယောက်တင်တာတွေ့တယ်เนาะဟုတ်မဟုတ်တော့ညီမမသိဘူးเนาะနောက်တစ်ခါကျတော့ညီမအဲ့ PP Telegram Channel မှာပဲဒီ KNI ပေါ့เนาะသူတို့ဒီလိုမျိုး group ချင်းနေတယ်မှာသူတို့ဝင်နေဝင်နေအချိန်မှာအလုံး7ယောက်14ယောက်လောက်ရှိနေတယ်သူတို့ဒဏ်ရာရရေးပေါ်ပြီးပေါ့เนาะအဲ့မှာ6ယောက်ဒဏ်ရာရတာအဲ့ video file နေညီမကြည့်လိုက်ရတယ်စိတ်မချတော့တခြားမျက်နှာတွေကတော့တခြားမမြင်ရအောင်ပေါ့เนาะဒဏ်ရာရတဲ့သူကတော့မြင်ရတယ်ဒီလိုမျိုးညောင်းလေးပေးမှလဲနေတာเนาะအခုကတော့ညီမပြောချင်တာကတော့အဲ့ဒီဟိုပေါ့ကွာဒီရှန်ကီယာနေစက်ယာယီစကန်အော်လာပြီးတော့ညီမပြောနောက်ကအရာတော့စကန်စီနေခံရတယ်နော်အရာတော့စကန်စီနေခံရတယ်နောက်တစ်ခုကတော့စကိုင်းချောင်းကို71အဲ့ဒါလည်းစီနေခံရတယ်အမျိုးသမီးတူတည်တယ်နောက်တစ်ခုကတော့ညီမတို့ဒီဖားကတ်မှာကတဲခုခံမှာပေါ့ကွာတပြားတိုက်တာတပြားတိုက်တာအမျိုးသမီးကိုတတ်သွားတယ်နော်ရွှေတွေပါတယ်လဲယူသွားတယ်ပစ္စည်းတွေလဲယူသွားတယ်တဲ့နော်โอเคနော်တော်တော်ဆိုးသွားတယ်အဲ့ဒါတော့ညီမစိတ်မူကြီးကြေးရွာတယ်နော်၄ရက်ကွက်ကနော်တော့၄ရက်ကွက်ကတဲ့အဲ့ရဲ့မကြခင်ရက်ကလည်းအဲ့လိုပဲ28ရက်နေ့ကလည်းအဲ့လိုပဲတင်ရတိုက်ခန်းတာရှိတယ်ရွှေချောင်းတွေရောပါတယ်ရောအကုန်ယူသွားတယ်နော်အဲ့တော့အဲ့မှာလည်းတော်တော်လေးဆိုးသွားတယ်ပေါ့နော်နော်အော်ကတော့ညီမတင်လေးမြန်ဖတ်ပြမယ်နော်ဒီသွေးနေနေခရူးဆိုင်ပေါ့မနအချင်းကြီးရအောင်နည်းနည်းဖတ်ပြမယ်ညီမအခုစပြီးဖတ်ပြမှာမိမြေလက်တန်အနေဖတ်ပြမယ်နော်မြေလက်တန်အနေဖတ်ပြမယ်ကံကောမှာစစ်ကြောင်းထူလာတဲ့စကဆရတတိုက်ခတ်ခံရပြီးထိခိုက်သေးဆုံးမှုရှိတယ်လို့ပြောတယ်31ရက်နေ့စကိုင်းတိုင်းကံကောမြို့နယ်မြောက်ပိုင်းကိုဦးတည်လာတဲ့စစ်ကြောင်းဒေသတွင်မဟာမိတ်တပ်ဖွဲ့တွေစုပေါင်းတိုက်ခိုက်ခဲ့တယ်တပ်သား၄ဦးသေဆုံးတယ်လို့ပြောတယ်ဟုတ်မဟုတ်တော့ညီမမသိဘူးပေါ့ဒီလားနော်ညီမတတိယလေးဖတ်ပြပြီးသူအနေနဲ့ပေါ့နော်ဒီတတိယလေးကိုစိတ်နှောက်ရှက်ဖြစ်တယ်ဆိုတော့နားမထောင်ပါနဲ့နော်
နောက်တစ်ခါကျတော့ညီမတို့ဒီအမျိုးသားမျိုးသားတဲ့မျိုးသားလွတ်တော်ကိုစလေတဲ့တရက်ခရိုင်နဲ့ပါကဖတာဝန်ကဦးမြတ်ကိုပျောက်ဆုံးနေတယ်မကွေ31ရက်နေ့ကတော့မကွေတိုင်းဒေသကြီးအနိုင်မီပါတီအမျိုးသားလွတ်တော်ကိုစလေဦးမြတ်ကိုပျောက်ဆုံးနေတယ်ခုတစ်ခါကလည်းအိုက်တိုင်းနဲ့တဦးပျောက်ဆုံးတော့တည်နေပါလားအဲ့ဒါလည်းဘယ်လိုဖြစ်သွားအောင်ဒီနော်မကွေတိုင်းတရက်ခရိုင်ကတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့လို့ပြောတယ်တဲ့မေ15ရက်နေ့ကအမျိုးသားလွတ်တော်ကိုစလေတရက်ခရိုင်ပါကဖတာဝန်ကဦးမြတ်ကိုအားတဲ့အောင်လံပါကဖစခန်းအနေထွက်သွားပြီးတဲ့နောက်ဒီကနေ့အထိတရင်စာနာမရပဲပျောက်ဆုံးနေရလို့မကွေတိုင်းဒေသကြီးပါကဖတာဝန်ရှိသူကပြောနေတဲ့သူထွက်သွားမယ်နေရာရဲဘော်ရီကိုတန်းစီခိုင်းပြီးတော့တနက်အတူတလက်ခါးကြောက်ထိုးပြီးတော့ဘယ်သူမှလိုက်မလာနဲ့ဆိုပြီးပြောပြီးထွက်သွားတယ်တဲ့အခုထိတဲ့သူနဲ့ပတ်သက်ပြီးတော့တရင်အတိကြတော့မရသေးလို့တရင်တွေကလည်းအမျိုးမျိုးထွက်နေတယ်တဲ့အောင်လံမျိုးနဲ့ PDF ဖော်ဝင်နေတဲ့သူကပြောတယ်တရက်ခိုင်ပါကပါတူဦးမြတ်ကိုစခန်းကနေထွက်သွားပြီးတဲ့နောက်မှာစကားစားဘက်ကဖမ်းမိသွားတယ်စကားစားနဲ့ပေါင်းသွားတယ်ဆိုတဲ့တရင်တွေလည်းထွက်ပေါ်နေတာကြောင့်လို့မြေလက်တန်းအတိပြုနိုင်မှုဒေတာကဏ္ဍကာကွယ်ရေးဖွဲ့တွေကတော့စက်သွယ်ဆောင်တန်းခဲ့ပြီးမှအတိကြတဲ့တရင်ချက်လက်ကိုတော့မရရှိသေးပါဘူးပြောတယ်တဲ့နော်အာမြေလက်တမှာပေါင်းလို့ဆိုဒီ RFP မှာလည်းပြောထားတယ်ပခုတ်ကူလာမျိုးပါပခုတ်ကူက PDF လာမျိုးနည်းနည်းအရွယ်ကြီးမြင့်တယ်အဲ့ဒါလေးရှိဦးလဲတက္ကသစီမှာဝင်သွားတယ်ပေါ့နော်အလူခံထားတဲ့ပတ်စံ3400ကျော်ကဲဒီကြားထဲမှာစကန်နေစီနေခံတာရှိတယ်အဲ့လိုကြီးပေါင်းသွားချင်းချို့လူပြားတခြားကိုထွက်ပြီးသွားရှိတယ်အဲ့တော့ပြည်သူတွေကမလုံနိုင်တော့ဘူးနော်ညီမပြောအဲ့တော့ဘာလို့ဖြစ်လာဒီလားဓမြတိုင်းမှုကြီးဖြစ်တယ်ဒီမှာတမှုဖြစ်လာနောက်ပိုင်းကလူတွေကအဆင်မပြေတော့အချင်းချင်းတက်ပြတ်မှုတွေပြန်ကြောက်မှုပြောညီမပြောတာဒီတော်လိုင်းကရိုးသားတဲ့သူတွေရှိလို့မရိုးသားတဲ့သူတွေချို့လူရတော်လိုင်းကိုဗန်းပြပြီးပြီးပေါ့ပြေးတဲ့သူတွေလည်းရှိတယ်ညီမပြောကောင်းကောင်းမို့လုပ်တဲ့သူတွေညီမမပြောတော့ချို့လူတွေကအစောပိုင်းမှာပါလာပြီးတော့ဟိုဘူရိုင်းမျိုးစလားပါထလာမျိုးတရင်လေးတစ်ခုမှဟောက်မဟုတ်တော့မသိဘူးကြည့်ပါလားဒီဘာလို့အလှပြင်းနေမိမလေးဟိုအဲ့မိတ်ကဲမေဦးလို့ပြောထားတယ်ဟောက်မဟုတ်တော့ညီမမသိဘူးပေါ့သူဆိုလည်းအဲ့လိုပဲပထမတော့ကသူတို့ကဒီဟိုဘာလဲကွာ free burma ranger ပါလားမသိဘူးတွေးလိုက်သေးတယ်နောက်ပိုင်းကျမတွေးတော့ညီမဟိုဟုတ်လားမဟုတ်လားညီမမသိဘူးညီမပြောပြသူများမဆွဆဲဘူးเนาะညီမပြောပြဒါပေမဲ့တချို့လူတွေကပထမလာကျညီမပြောရည်လေအမေစုဘီစုဘီစုဆိုပြီးတော့ခေါ်လိုက်လဲအဟုတ်မထင်နဲ့တချို့လူတွေကကြတော့ကိုယ့်ရဲ့စီးပွားရေးအတွက်တချို့လူတွေကကြတော့ကိုယ့်နာမည်ကြီးဖို့တချို့လူတွေကကိုယ့်ရဲ့တခုအဲ့လိုပေါ်တော့တချို့လူတွေကကြတော့တကယ်စိတ်ရင်းမှန်နဲ့လှုပ်လာမဟုတ်ဘူးနိုင်ငံရေးလောကတွေကိုဝင်လာတချို့လူတွေကတော့ဒီတချို့လူတွေကမှန်မှန်ကန်ကန်နိုင်ငံရေးလောကတွေကိုအမှန်တကယ်ရဲရင်စွာပါလာတဲ့သူတွေရှိလို့ချို့လူတွေကကြတော့ဒီလိုမျိုးပေါ့လက်ပြောင်းကစားမှုပေါ့နိုင်ငံရေးအတော်ရှုပ်ပါတယ်ညီမတို့အများကြီးနားမလဲဒါတောင်မှညီမဒီသတင်းนี่ဖတ်လာ2021ပတိုင်းကနေလည်းဖတ်လာဖတ်လာရင်ညီမနည်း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 ညီမတို့ဖတ်မိနေညီမတို့ဖတ်မိတာမှားနေနော်ဘာလို့လဲဆိုဇက်စင်ရမတက်နာတခုနဲ့တခုနဲ့အလေနေရတော့ရှောက်ဖြစ်နေလို့နော်အဲ့တော့အဲ့ဒါကိုပြောပြပေါ့နော်လူတွေကပထမဒီတော်လိုင်းကိုအရန်များဟာဗာဖြစ်ပညာဖြစ်တယ်ဆိုပြောလာကြတယ်နောက်ပိုင်းပျောက်သွားရင်လည်းရှိတယ်ပြောပြတော့တကယ်စိတ်ရအမှန်နဲ့ပြည်သူလူထုအကျိုးရင်းနဲ့အသက်ကိုရင်းရင်းစွာပေးဆက်နေတဲ့သူတွေလည်းရှိတယ်လို့ချို့လူတွေအတူရောင်းနေလည်းရှိတယ်ဒါကိုညီမပြောပြတော့ဒါမှမဟုတ်ညီမဘသူဘသူကညီမဟိုဆွဆွေရအောင်တော့ပြောပြချို့လူတွေကနောက်ပိုင်းမှာသွေးအီးသွားတော့ပေါ့ပေါ့ကွာဟိုဟန်ဆောင်တာဟန်ဆောင်တာပထမတော့ဟုတ်တယ်လို့မျိုးနဲ့ဒီမှာနောက်ပိုင်းမှာမဟုတ်တော့ဘူးဒါမျိုးတွေရှိတယ်ပေါ့လို့ညီမပြောပေါ်ပေါ်ဒီနေဝင်มาပြင်လဲဝင်လိုက်ဟုတ်တယ်မဟုတ်လားဟိုမလိမ့်နဲ့กว่าดอลลาร์ยูညီမပြောပေါ်ပေါ်ဒီနေပေါ့အာကျွန်တော်တို့ဒီดอลลาร์ยูကိုကျွန်တော်တို့ဆက်မလုံးနိုင်တော့လို့ကျွန်တော်တို့တော့အလင်းဝင်သွားပါပြီဒါမှမဟုတ်လဲကျွန်တော်ဆက်မလုံးနိုင်ဘူးနားလိုက်ပါပြီဒီလိုဒဲပြောဒဲပြောဟုတ်တယ်မဟုတ်လားဒဲပြောတာနားထောင်တာဟောက်မကောင်းအဲ့လိုမဟုတ်ဘဲနဲ့ပထမดอลลาร์ยูလို့ဘာလို့ညာလို့နဲ့ดอลลาร์ยูစကားတွေပြောဟလာဘာညာရေးပြောပြီးပြီးတော့ဟုတ်တာလည်းမဟုတ်ဒါမှမဟုတ်ညီမပြောတာเนาะတကယ်တကယ်ဝင်သေးနေတဲ့လူတွေရှိတယ်เนาะညီမပြောတာတကယ်တကယ်ဝင်လောက်နေတဲ့သူတွေလည်းရှိတယ်ညီမပြောပြချင်တာဘာသူမှညီမမစော်ကောင်းပြောပြတာเนาะဒီအဲ့ဒါမြေလက်တံကပြောထားပေါ့ချို့လူရဟန်ဆောင်ကချို့လူရကျတော့မမှန်ကန်ကန်ရိုးသားလောက်နေတဲ့သူတွေကိုအတုံးချသွားတယ်လည်းရှိတယ်ဒါမှမဟုတ်လည်းရှိအဲ့တော့ဒေါ်လာကြီးကတခါလေးကျတော့ချို့ရရမှန်ကန်တာရှိတယ်လို့ချို့ရရကတော့လေသူစားအသူခံတယ်เนาะတကယ်ပြောတာเนาะဟိုမှန်ကန်နေဆိုတော့ဒီညီမပြောဒီအရှိန်ကငိုကလေးရှိထားတဲ့သူတွေကကိစ္စမရှိဘူးနော်ဥပမာကိုလိုပြောမယ်ဆိုလက်နက်ကင်ဖွဲ့စည်းတယ်ရင်ကလေးရှိတဲ့လက်နက်ကင်ဖွဲ့စည်းတယ်ပြဿနာမဖြစ်ဘူးဒါတွေကတော့တော့လဲဖို့ဆိုတော့မဟုတ်ဘူးညီမကအခုနုနုနေနေလေးနှစ်နှစ်တာကာလဟာတွေကိုညီမပြောပြပါနော်တပိုင်းရင်းနေတဲ့သူတွေနားလည်နေတဲ့သူတွေကကိစ္စမရှိဘူးဒါကဒီလိုဖြစ်နေဆိုအစိုးရပြန်နားလိုက်ပြီးသားဆိုတော့ကိစ္စမရှိဘူးနော်နားမလဲတဲ့သူတွေကတော့ဒီနေ့ထိသေးမယ်အတုံးချခံရမယ်နော်ဟုတ်ကောကောင်းကောင်းမောလမ်းမှန်မှန်ရှောင်းလိုက်ရှောက်တဲ့တူရဲ့ကိစ္စဖြစ်မရှောက်တဲ့တူရဲ့ချို့လူလေးဆိုညီမပြောပြတယ်အရင်ကလေးကညီမနဲ့ဟိုးတော့ကြာပါပြီတိတိရပေါ့လိုင်းပေါ်မှာအဲ့လိုပဲ
တယောက်ဆိုဘယ်ရောက်တော့လို့ရောက်တော့လို့သူတို့အဖွဲ့တွေပြီးသွားတာလို့ပြီးသွားတော့သူတို့တွေခိုင်းခွေးကုန်တာเนาะဒါမျိုးတွေရှိတယ်အဲ့တော့ကကြတော့ပြောပြတော့ညီမတော့အမှန်တရားကိုကြိုက်ပါညီမဘယ်လိုလေးပြောပြတာကြတော့ညီမပြည်သူလူထုတွေဟိုလမ်းမားတွေကိုရှောင်းမှာကြောက်လို့အတွေးခေါ်ရကိုကိုကောင်းမှုတွေးတောင်းလို့ဘာဘာဘာလောက်ပါလို့ညီမပြောကိုအောင်နဲ့ကိုပဲမှန်တယ်ဖြစ်စီမှန်တယ်ဖြစ်စီကိုအောင်နဲ့ကိုစဉ်းစားတွေးခေါ်တတ်ဖို့เนาะပျက်စီးသွားတဲ့မြောင်ရမမိုးကျိုးအိမ်မက်တဲ့ဘာလဲမသိပါကွာပြူရွာမှာတောက်စားမှုရင့်နေတဲ့တရင်ရလို့လက်နက်ကြီး90ကျော်နဲ့တွားရောက်ပစ်ခတ်တဲ့စကိုင်းနိုင်ရွှေဘုံမျိုးနဲ့အနောက်ခြမ်းအင်အား40ကျော်ရှိတယ်။ရွာသားရပြူစောတီစခန်းတဲ့ဟုတ်မဟုတ်တော့ညီမမသိဘူး။ကိုကကယူဆိုင်ပေါ့နော်ညီမပြောဟိုလက်နက်ပါဝါရှိတဲ့သူတွေဟလာအင်အားရှိတဲ့သူတွေလက်နက်ကြီးတဲ့သူတွေပြဿနာမရှိဘူး။သူကအရေးကြောက်ဆိုနိုင်ငံရေးခိုးလုံခွင့်တွေပါတွားလို့ရတယ်။ညီမတို့လူသားမှန်သူတွေအရက်သားတွေပါညတ်တော်ကလေးဟာအိုးမမြောင်နဲ့နဲ့ဟိုမှာထိုင်းဘက်မှာဟိုနှစ်ပေါင်းများစွာနေယာယီဟိုစစ်ဆောင်နေခိုးနေတဲ့သူကြောင့်ဒီနေ့အထိတောင်မှဟိုဘဲမမတော့ရသေးဘူးရှိနေသေးဒုက္ခတွေရောက်လာအဲ့မှာဆိုလဲလိုအပ်ချက်တွေအများကြီးရှိတယ်ထိုင်းနိုင်ငံမှာ RFA တင်ထားတာမှာပါလာနောက်တချို့ကြလည်းပြောတယ်ကွာဒီတတိယနိုင်ငံကိုသွားမဲ့သူတွေကဒီသွားတော့မှလို့လို့ပါလို့လူတွေနေလဲတက်လာတယ်ညီမအဲ့ဒါအရှိမပြောပြတတ်သေးဘူးเนาะအဲ့တော့အရေးကြီးတာသူများနိုင်ငံသွားရဖို့မသွားရဖို့အဲ့လောက်မဟုတ်ဘူးညီမပြောဟိုအရာအလုံးကမမကြီးကြီးဖြစ်ရင်ကိစ္စမရှိဘူးတိရမလားသူများနိုင်ငံသွားလိုက်လည်းမကောင်းဘူးတချို့ဆိုရင်တခြားနိုင်ငံတွေမှာသွားပြီးဒုက္ခရောက်နေသူတွေအများကြီးပဲဟိုအားလုံးကတော့အစင်ရတော့ဘယ်သူမှအသိပြေးဆိုတာမရှိဘူးပြောပြတာနော်အဲတော့အားလုံးကယူဆိုင်ပါနော်ညီမကတော့တတိယနေ့ဖတ်ပြပါနော်ပြူရွာမှာတဲ့အားညီမဖတ်ပြပြီးနော်နောက်တစ်ခုကတော့ကနေနဲ့ကြေးရွာတော်မှာတိုက်ပွဲမရှိဘဲနဲ့လေးချောင်းနေနဲ့ပြည့်ပခတ်တဲ့ဟောမဟုတ်တော့ညီမမသိဘူးနော်နောက်တစ်ခုကနှစ်ရက်အတွင်းမှာကျုံးလာနေမှာရွာလေးရွာအဲ့မှာလည်းတိုက်ပွဲတွေဖြစ်တိုက်ပွဲဈေးကတစ်ခုအပါဝင်နေ25လုံးပျက်စီးခဲ့တဲ့အဲ့မှာလည်းစကားစားအကျုံးလာမြို့တဲ့လေးရွာမှာစကားစားတက်သွားပြီးနှစ်ရက်အတွင်းမှာစစ်ကြောင်းထိုးရတယ်နော်အဲ့ဒီမှာလည်းတိုက်ပွဲတွေဖြစ်တယ်လေကျုံးလာပဲနောက်တော့ကအိတ်ဖက်ရင်ဖုန်ကြီးကားတဲ့ခေါင်းညင်းဆိုင်တိုက်ပြီးလို့ဖုန်ကြီးတစ်ပါးပြန်လုံတော်မူသွားတယ်တဲ့နော်ဖုန်ကြီးတစ်ပါးပြန်လုံတော်မူသွားတယ်မန္လိတိုင်းဒေသကြီးကြောက်ကရောင်းမြို့နယ်တဲ့မြိုင်တရာကျေးရွာနေမှာကြောက်ကရိုင်းမိထီလာကန်လာနံမှာခီးတဲ့တင်ရင်ဖုန်ကြီးကားနဲ့တိုက်မိတာတဲ့ဖုန်ကြီးတွေကလည်းတနာပါတယ်သူတို့လည်းပေါ့နော်ဒီလူတွေမခေါ်ရတော့ဘူးလားမြို့ကိုကပေးမောင်းလို့လာပါလားမသိဘူးစိတ်မချမ်းသာအောင်တနာပါတယ်မင်းလာမှလည်းပီတီအရေးပေါ်ကြီးစီမင်းခံလို့ခြုံငုံတက်ခတ်ခံညီမမင်းညပြောရတယ်ရှစ်ဦးသေးတယ်ဆိုတော့မကွေးတိုင်းမင်းလာမျိုးနဲ့ဒီထုတ်ကန်ကြီးရောညီမပီတီအရေးပေါ်ကြီးလိုက်ပါလာတဲ့ကာဒစီမင်းလာ29ရက်နေ့ည7:00နာရီကျော်မှာညီမပြောရင်မင်းညအဲ့ဒါဖိဖဲတယ်လီဂရမ်ချန်နယ်မှာအဲ့တရင်အစိုးရကရောက်တာနော်ညီမပြောပြတယ်ရှစ်ဦးသေးတယ်ဆိုတာပြောပြတယ်အခုလည်းရွှေကူမှာ VIA 2ရောက်နောက်ထွေရ1ရောက်ဟုတ်ဟုတ်တော့ညီမမသိဘူးနော်ဓမ္မ33တက်ဆွေထားလက်နဲ့ကြီးပြခတ်ခံလို့ဗုဒ္ဓဥပါဝင်ကိုဦးတည်ဆုံးနေတဲ့ပြူစောတိကြီးရောတက်ဆွေထားတဲ့စစ်သားတွေလက်နဲ့ကြီးနဲ့အလုံးတရာတော့ပြခတ်ခဲ့လို့ LPDF ဖွဲ့စည်းတည်တည်ရတယ်တဲ့နော်ဟုတ်မဟုတ်တော့ညီမမသိဘူးအနောက်ခွာကြတော့ညီမတို့ဘုဒ္ဓလေးမိပေးချောင်းတွေ300ကျော်ပေါ့နော်300ကျော်တယ်တဲ့ PDF ကစားတဲ့ရိတ်ခါတွေထောက်ပံ့နေတဲ့သခိုင်းနိုင်ဘုဒ္ဓလေးမျိုးနဲ့ဘုဒ္ဓလေးကလည်းဟိုရက်ကလာမသိဘူးစခန်းစီးနေခံရသေးတယ်နော်နောက်တစ်ခါကျတော့ညီမတို့ဒီ NUG ကရင်းမာပြည်ခံတရင်စစ်ချောက်ကိုပထမဆုံးအချိန်လက်နက်၅လက်တပ်ဆင်ပေးရတဲ့အများကြီးတော့ငါးလက်တည်းပေါ့ကွာနော်အေးရတာပြောထားနောက်တစ်ခါလေးပြင်းနေတိုက်ခိုက်တာကယူဆိုင်ပေါ့နော်နေအိမ်ပေါ်မှာတိုက်ခိုက်ပြီးလို့ကလေးငယ်တအူတည်ဆုံးပြီး၅ဦးတန်းရရှိရဲတဲ့မကွေးတိုင်းဒေသကြီး၆မြို့မိုးရွာလေးပြင်းတိုက်လို့နေအိမ်ပေါ်မှာတိုက်ပင်လဲကြောက်ပြီးတော့ကလေးငယ်တအူတည်ဆုံးပြီးတော့၅ဦးတန်းရတယ်တနာပါတယ်ဝလက်နေမှာလဲစကားစစစ်ကြောင်းထိုးရတဲ့ဟောမဟုတ်တော့ညီမတို့အဲ့မှာလဲဝလက်ညီမပြောနေမတရားလို့ငဆုံးဟိုရက်ကငဆုံးစခန်းနေလဲစီးနေခံရတယ်နော်စတုံးစေတုံးတရာတိုက်ပွဲမှာတဲ့ပကပစာ20တချက်ကြီး2ဦးအပါဝင်3ဦးသေဆုံးတယ်မြေလက်တမ်းမကွေးတိုင်းစလုံးထားမြို့နေတဲ့ဟိုညီမဟိုဘယ်သူကလဲမသိဘူးပြောတာကွာအဲ့ဒါလေးကဒရင်နဲ့မပါလားမသိဘူးဘူးတူလေးဆိုလာပါဆိုလာမသိဘူးကလေအဲ့လိုပဲတိုက်ပွဲတစ်ခုကိုသူကမတော်ချင်းဘောနော်သူကဒီအဲ့နေရာအရန်ကျန်းတဲ့နေရာလို့ပြောတယ်ဘယ်သူကလည်းမသိဘူးကွာညီမစာလေးဖတ်လိုက်တာလားမသိဘူးအဲ့မှာသူ့ကိုတိုက်ပွဲကိုမတော်ချင်းလို့ပြောလို့လားမသိဘူးသူ့ကိုဖမ်းထားဆိုလာဟုတ်မဟုတ်မသိဘူးညီမစာလေးလည်းမသိဘူးဖတ်လိုက်တာကွာအဲ့ဒါလေးဘေးမအောင်သူညီမတွေးလိုက်တာရှယ်တော့ရှယ်လိုက်တယ်အခုညီမပေါ့နော်ဒီဘာမှမဟုတ်ဘူးဒီအဟောင်းလေးနဲ့ညီမပေါ့တခြားအမမဟုတ်တဲ့အဟောင်းလေးတစ်ခုနဲ့ညီမကြည့်နေတာတင်းနေညီမအများကြီးလည်းတင်းလို့မရအောင်မကြည့်လည်းမကြည့်ဘူးပေါ့ကွာတချို့အရာလေးပဲညီမရှည်ပြီးကြည့်လိုက်တာညီမအကောင့်ကြီးအကုန်လုံးမရတော့ဘာမှမရတော့ညီမအဲ့ဒါเนาะ
အောက်ခါကျတော့ဒီမှာအောက်မရတော့ဘူးအကုန်လုံးကနော်ပေါင်းတယ်မှာ PD ရဲ့ခြုံငုံတက်ခိုက်လို့ဘူးကြီးဆင်းယူသေးဆုံးတယ်လို့ပြောတယ်တဲ့နော်လေအဲ့ဒါပြီးတော့ခါကျညီမပြောပြမယ်နော်ညီမပြောပြမယ်တဲ့အဲ့ဒါတော့အဲ့ဒါတော့ပေါ့နော်ဒီမောင်းသတိဌာနညီမချောင်းမှာ PTS စကန်စီနင်းခံရပြီးတော့စကားစတက်ကပေါ့ကွာဖန်စီလာတဲ့ပြည်သူတူဦးတော့တခါတည်းအဲ့မှာရှင်းလိုက်တယ်လို့ပြောတယ်တက်စကန်နဲ့တူမီရှုပလိုက်တယ်တဲ့စကိုင်းတိုင်း31ရက်နေ့6ဦးမျိုးနဲ့ PTS စကန်တခုရဲ့နော်အာ71 people different 4ရဲ့နော်မုံရွာတက်ဖွဲ့စီရနေတီးရတယ်နော်အဲ့ဒါပြီးတော့ပကိုးတိုင်းစစ်မြေပြည်ရှေတရအန်ယူဂျီဆိုရပြည်တဲ့ဝင်ရင်ဦးလွင်ကိုလက်ဆိုတော့အဲ့မှာရှေ့မှာရောက်နေတယ်တိုက်ပွဲအတွင်းမှာတန်းရရဲဘော်တွေကိုခဲစေရေးပြုလုပ်နေစီ KND ရဲ့ B2 မှာလက်ရုပ်တံအော်ညီမပြောတဲ့ရုပ်တံထင်တယ်ဟုတ်တယ်မြောင်းကြားလေးတွေမှာတည်နေတဲ့ရုပ်တံလားမသိဘူးအဲ့ဒါလားမသိဘူးနောက်တစ်ခါကျတော့ပြည်သူပိုင်းအဲ့ဒါမဟုတ်ဘူးဟာခတဲ့ထက်တလန်မှာလည်းအပြင်းထန်ထူးစစ်ဆင်တာအဲ့ဒါညီမပြောတဲ့ဟိုချင်းဖွဲ့တွေ12ဦးကြာတာအဲ့ဒါညီမကံကောမှာလည်းကြာပြတ်တိုက်ခိုက်လို့စစ်သား4ဦးတည်ဆုံးနေကံကောနော်အခုကကြတော့ညီမပြောပြမယ်အဲ့ဒါတော့စကိုင်းတွင်းရှိမှာစစ်ပေးဆောင်စတင်ကြောင်းများစတင်ကုန်များလူတန်းမှုတဲ့တနာပါတယ်ကွာကျောင်းကြီးကဖွင့်တော်မကလေးကြီးကစစ်တီးကဖြစ်နေကောလင်းမြို့နယ်ကြောက်တဲရွာမှာလည်းစကားစစီးနေပြီပြည်သူပိုင်းစကိုင်းတိုင်းကောလင်းမြို့နယ်ကောလင်းမှာလည်းတိုက်ပွဲတွေဖြစ်နေတာပေါ့နော်မြောင်နော်၄၀မမနဲ့ပြေခတ်ခဲရတယ်မြောင်ပြီးတော့မန္တလေးနန်းရှိအနီးမှာအမတ်တရဲစခန်းကို၄၀မမနဲ့ပြစ်တယ်ပေါ့နော်မန္တလေးမြို့နန်းရှိအနီးမှာအမတ်တေးရေစကားကို40မမနဲ့ဒီကနေ့မနက်ပိုင်းမှာပြစ်ခတ်ခိုက်တိုက်ခိုက်ခဲ့တော့မြေရောက်တော်လိုက်တဖွဲ့ဆရာလေးတိရတယ်တဲ့။အောင်မြသာသမြို့နယ်နန်းရှိ19လမ်းလမ်းမကြီးကဲအိုင်းနယ်တော်ရောက်နေပြီ။ပြီးတော့ညီမတို့ဒီမန်လေး MD1 လောက်သူကြော်ညာထားတယ်ပေါ့ဒီမန်လေးကိုတိမ့်မယ်ပေါ့တော့တိမ့်မယ်လို့တော့ပြောထားတာ။ညဉ့်ညံ့အကျဉ်းတော်မှာအပြင်ခေါ်ထုတ်ရိုင်းနဲ့ခံထားတယ်နိုင်ငံရေးကျင်းတာဟုတ်မဟုတ်တော့မသိဘူးပေါ့ကွာအဲ့လိုမျိုးဖိဖို့တူကြမှာတော့အဲ့လိုတွေ့တယ်နော်။အခုကကြာညီမတို့တမဟာ6နေမြေမှာဒီတမဟာ6နေမြေမှာလာမသိဘူးအဲ့မှာလက်နက်ကြီးထိမှန်ပြီးအပြစ်မဲ့အရက်သားပြည်သူတို့တင်ဆောင်နေတဲ့ KNUK မြို့သားစီယုံကောလိကောတူလေးအုပ်ချုပ်နေတဲ့ဒုက္ခခိုင်မှာနော်အဲ့မှာလူကြီးတယောက်တင်းနေပေါ့နော်နောက်တစ်ခါကျတော့ညီမပြောပြမယ်အဲ့ဒါကတော့ဒီပေါ့ကွာအဲ့ဒါဘာပြောလို့လဲဆိုတော့အဲ့ဒါညီမဒီစစောဟာမောင်းကနေဖတ်တာနော်အခုကညီမပြီးတော့မယ်နော်ဒီမှာလည်းတိတ်မအားသေးတောင်းပလောင်ဒေတာနန်းဆန်မျိုးနဲ့မှာစောက်တင်ညောင်း140ကျော်ရှိတော့လေ19ကျောင်းသာယခုနှစ်ပြန်လေဖွင့်နေတယ်ဟိုရခိုင်ပြည်ကတော့အကုန်လုံးပြည်စီစီနှောက်အောင်နေမှာတော့ကျောင်းတွေအတားတွေ့တယ်ကျွန်တော်ကတော့တကူကအင်းတော်ဒေတာမှာပေါ့ကွာငလင်းရလောက်တာဖြစ်တယ်နော်ကချင်ပြည်နယ်မိုးညင်းမြို့တွေမှာအင်းတော်ဒေတာမှာ2023ခုနှစ်မေလ31ရက်နေ့ညနေ9:50မိနစ်က22:22စက္ကန့်အချိန်ကအင်းအားပေါ်တော့ရတာစကီ9.9အစင်းငလီရင်လောက်ခတ်သွားတယ်တဲ့နော်မလီနော်ဖာကန်မျိုးတက်ခုကံပိုင်ရှင်မျိုးသမီးတက်ခံပြီးရွှေနဲ့ငွေကားပါတည်သွားတယ်ကားကလက်ခုစားကားနော်ကချင်ပြည်နယ်ဖာကန်မျိုးစိုင်းတောင်ချက်ကြောင်းဒီမှာတန်ရောစင်နန်းတော့တက်ခုကံပါပိုင်ရှင်အသက်59နှစ်ဒေါ်တီရာတက်ခံမှုဖြစ်ပေါ်ခဲ့တယ်တဲ့စိုးတယ်နော်လူတွေကလည်းကားပါယူသွားလူလည်းတက်သွားတာဒီလားအင်ကူမျိုးသမီးပြောပြကြရ၎င်းထမင်းလာချက်ပြီးတော့တဲ့အချင်းတော်ကြတော့အရှင်မျိုးသမီးကထွက်မလာသေးဘူးအတွက်ကြောင့်အခန်းထဲဝင်ကြည့်တဲ့အခါမှာဓာတဲ့ရံနဲ့တိဆုပ်ပြီးလောင်းကူတာတွေးရတယ်တဲ့နော်အနာပါတယ်နော်ယခုလမေလဖားကတ်မှာလည်းဒါပဲအလူမျိုးတွေအဖြစ်များတာတိလားနော်တတော်လေးဝယ်ဖားကတ်နေရတယ်အဲ့ညီမပြောတယ်လေဟိုက PTS ခံစီနေခံရတယ်နော်စကိုင်းတိုင်း6ဦးစောစောညီမပြောတာအရာတော့နော်စကန်ဒီတောက်ချောက်စီနေကြတော့ဟိုအရင်ကကြတော့ညီမပြောငါဇွန်ဟိုအရင်ကဘူတလီရေနော်နောက်တစ်ခါကြတော့ညီမတို့မြောက်ကိုရီးယားတဲ့ပထမဆုံးတော်လန်ရေးပေါ်တော့မြောက်ကိုရီးယားဤပထမဆုံးထောက်လန်ရေးဂျူလူတွေ့လွင့်တယ်မှုမအောင်မြင်ခဲ့ပဲပေလဲတဲ့ဟိုကြားခဲ့တာလေဇွန်လအတွင်းမှာလွတ်တယ်ပဲလို့ဆော်ပိုင်းတွေမှာသတင်းထွက်နေပြီမြောက်ကိုရီးယားဤပထမဆုံးစစ်သက်ဆိုင်ရာထောက်လန်ရေးဂျူလူကိုမေလ31ရက်နေ့ညလွင့်တင်ခဲ့ရမအောင်မြင်မဲနဲ့ပင်နေတဲ့သူကြားရောက်သွားပြီရောတဲ့KCN သတင်းဌာနထုတ်ပြန်နေတဲ့เนาะမအောင်မြင်ပေါ့ကွာဟိုကတော့ညီမမပြောတော့ပါဘူးเนาะအဲ့ဘိုးချုပ်ကြီးရာပြင်းနေအဲ့ဒီဟိုကနေလေအကုန်လုံးတွေးဆောင်ကြတာမိုင်းလာမှာအဲ့ဒါတော့ညီမမင်းညာပြောပြ
နောက်တစ်ခုကထိုင်းနိုင်ငံမှာလည်းဂရုစိုက်ပေါ့နော်စာတင်ညောင်းမှာကျောင်းသားများရံပွဲဖြစ်ပေါ်ပြီးဒါအဖြစ်ထိုးတက်မှုဖြစ်ပေါ်တယ်ထိုင်းနိုင်ငံเนาะထိုင်းနိုင်ငံမှာလည်းကဲ S စစ်စခင်ပြည်နယ်မှာလည်းเนาะခရိုင်ကျောင်းတစ်ကျောင်းမှာစာတင်ညောင်းမှာ2023ခုနှစ်တဲ့မေလ29ရက်နေ့မော်လွေပိုင်းရံပွဲဖြစ်ပေါ်တာဒါထိုးမှုဖြစ်ပေါ်ပြီးတော့ဆဲကျော်တက်ရွယ်ယောက်ျားလေးတူတည်ဆုံးမြတ်အခြားသုံးခွတဲ့ရရှိဖြစ်တယ်တဲ့เนาะ29ရက်နေ့ရတယ်ရေရေတက်ဖွဲ့အခင်းဖြစ်ပေါ်ရာကျောင်းသူတွားချိန်မှာအသက်16နှစ်ကျောင်းသားတက်ရဓာတ်ထုခံရတယ်တကယ်ဂရုစိုက်ပေါ့နော်အဲ့မှာလဲနော်အဲ့လိုမျိုးကြီးဖြစ်တယ်တိုင်းမှာလည်းမကြခဏနောက်တစ်ခါထိုင်းနိုင်ငံမှာလည်းဗန်အနေတင်ထားတဲ့နေကိုပြန်ဝယ်ယူသည့်အမျိုးသမီးအားတဲ့အင်ပိုင်ရှိအဟောင်းကပြစ်တက်လိုက်တယ်ထိုင်းနိုင်ငံပထမထားဒီပြည်နယ်ခရိုင်မှာဗန်တစ်ခုထံမှာရဲ့အိမ်ဝယ်ယူခဲ့တဲ့အမျိုးသမီးတူကိုလည်းထိုးနေအိမ်မှာဖေရှားအရင်အိမ်ရှိရပေါ့နော်ဖေရှားပေးရညှဉ်းဆန်ခဲ့သူအိမ်ပိုင်ရှိဟောင်းကပြစ်တက်ခဲ့တယ်2023ခုနှစ်မေလ30ရက်နေ့မော်လွယ်ပိုင်းမှာဖြစ်ပေါ်ခဲ့တာတဲ့ထိုးနေအိမ်ကိုဗန်ကတည်ယူခဲ့ပြီးတော့ရောင်းချခဲ့ခြင်းဖြစ်၍တဲ့နော်အဲသူကနေပေါ့ကွာသူ့ရဲ့အိမ်ကိုတခြားလူတယောက်ကထပ်ဝယ်တော့ဟာကြဝယ်တဲ့သူတက်ခဲ့တာကဲ65နှစ်အမျိုးသားဖြစ်ပြီးတော့၎င်းအိမ်ပိုင်ရှိဟောင်းဖြစ်တယ်ဟူရဲတပ်ဖွဲ့ကတော့ပြောတယ်တဲ့နော်ဒီ유 site ပေါ်တော့ညီမတို့အိုက်ဘက်မှာနေရတူလေလေနောက်ခါညီမကဒီတာချီလိတ်တရင်နာနာဖတ်ပြရနော်ထိုင်ဝမ်နဲ့ဖိလစ်ပိုင်အနီးကမ်းလုံးပြင်လေပြင်ပါတဲ့တိုက်ခိုက်နေတဲ့တိုက်ဖုံးမုံတိုင်းမဝါဂျပန်တောင်ပိုင်းကိုဥတီနေတဲ့ဒီ유 site ပေါ်တော့ကမ်းလုံးပြင်လေပြင်ပါတိုက်ခိုက်နေတဲ့တိုက်ဖုံးမုံတိုင်းနော်အဲဒါ2023ခုနှစ်မေလ30ရက်နေ့မှာတဲ့ထိုင်ဝမ်ကျူးအရှိဘက်ကမ်းလုံးပြင်လေဘက်ကိုလီမုံတိုင်းနေလာလိမ့်မယ်ဒီ유 site ပေါ်တော့နောက်ခါကျတော့ညီမတို့တရုတ်နိုင်ငံရှန်ဟိုင်းမြို့ကြီးရဲ့မေလအပူချိန်နှစ်ပေါင်းအမြင့်ဆုံးစံချိန်တင်နေတဲ့နော်ဒီနိုင်ငံရေးဆိုင်အောင်တဲ့2023ခုနှစ်မေလ29ရက်နေ့ကလည်းနှစ်ပေါင်း100ကျော်အတွင်းမှာအမြင့်ဆုံးမေလအပူချိန်စံချိန်တင်ခဲ့ပြီးတော့အပူချိန်36.1 ဒီဂရီစင်တီဂရက်69ဒီဂရီဖာရင်ဟိုက်မိပါထိကိုရောက်ခဲ့တယ်အမလီအပူချိန်ရောရက်ဆက်တပြေးနေနော်နောက်ခါကြတော့တရုတ်ထောက်လိုင်းရေညွန်ကျုံအာနာသိန်းတရုတ်ထောက်လိုင်းရေညွန်ကျုံတဲ့ဒီပေါ်တော့ဒီစကားဆိုင်ုံနဲ့ညီမပြောတဲ့ဟာလေးမှာတွေ့ဆုံရတယ်နော်အဲ့ဒါတွေ့ဆုံတာနမိုင်းလာမှာတွေ့ကြပါလိမ့် KNDF2 နောက်ခုညီမမြန်လေးဖတ်ပြောညီမလည်းအိတ်တော့မယ်နော်အားလုံးကလူဆိုင်ပါနော်နောက်ခါညီမဖတ်ပြမှာအဲ့ဒါဘာလဲဆိုတော့ဟိုပေါ်နော်ညီမဒီမြန်မြန်လေးညီမဖတ်ပြမယ်နော်ချိတ်ပိတ်သိမ်းဆီးခံထားရတဲ့မြန်မာပေးတန်ချိန်2000ကျော်ဦးတဲ့လေးလံတင်ရောက်ချမယ်လို့တရုတ်အနာဂတ်ကြီးကြော်ညာတယ်တဲ့နော်မြေကောင်းနေတာတော့မှာနော်တောင်ကြီးမှာတဲ့ဟိုပေါ်တော့တောင်ကြီးမှာတဲ့ဒီစကားဆပေါ်တော့လာလို့တဲ့ဈေးဆိုင်တွေကိုပိတ်တယ်တဲ့ဟုတ်လားတော့ညီမမသိပေါ်တော့ခဏတစ်ဖြုတ်ပိတ်တာလားတော့မသိဆမ်းမြင့်နေမျိုးတော့တောင်ကြီးမျိုးတဲ့ဟုတ်မဟုတ်တော့ညီမမသိနောက်တစ်ခါကျညီမတို့ဒီအဲ့ဒါကျတော့ပါလဲဆိုတော့ညီမလည်းမြန်မြန်လေးဖတ်ပြတာအန်ယူဂျီကျောင်းတက်ဘက်ကလေးတွေကိုအတန်းပြန်ချပြီးတော့ကျောင်းပြောင်းလက်မှတ်ရှိလဲငွေကြီးတွေတောင်းတာကျဲနေတယ်တော့ဟုတ်မဟုတ်တော့ညီမမသိဘူးဖေခုံမြူနေရတယ်နော်နောက်တစ်ခုကကျတော့ပြည်သူတွေခရီးဆိုင်ပေါ့နော်ကျွန်တော်ထိုင်းနိုင်ငံဘက်ကသွားတဲ့မြန်မာပြည်သူတွေရောခရီးဆိုင်ပေါ့အာဆီယံမှာတဲ့မြန်မာပေါ့ကွာလူကုန်ကူးမှုမှာအဆိုးရွားဆုံးဖြစ်လာတယ်လို့ထိုင်းရဲ့အင်နာဘောပူပေါင်းတိုက်ဖြတ်နေလို့မေကောင်းတဲ့ဌာနမှာပါတယ်အရှိတော်အာရှမှာတဲ့စိုးတဲ့စိုးလာတဲ့လူမောင်ကုန်ဂိုက်တွေဟာနှိမ်နှင်းဖို့အတွက်ထိုင်းတော်ဝင်ရဲတပ်ဖွဲ့နဲ့နိုင်ငံတကာရဲတပ်ဖွဲ့အင်နာဘိုတို့ပူးပေါင်းဆောင်ရွက်ရဲစင်တာလူတို့ထူထောင်တော့မှာဖြစ်ကြောင်းသိရတယ်ဒီရဲ့ပိုင်းပေါ့စင်ဝူနိုင်ငံနဲ့အင်နာဘို Global Complaint မှာတဲ့ထိုင်းတော်ဝင်ရဲတပ်ဖွဲ့နဲ့အကြီးအကဲတွေနဲ့အင်နာဘိုအကြီးအကဲပြီးအစည်းအဝေးပြုလုပ်ခဲ့ပြီးတဲ့ထိုင်းရဲချုပ်ဆူရချာတီကထိုင်းနိုင်ငံနဲ့မှာအင်နာဘိုထိုင်းရဲ့တပ်ဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်ရေးစင်တာထူထောင်မှုသဘောတူညီပြုခဲ့တာဖြစ်ပါတယ်။ရှေ့တောင်အာရှနိုင်ငံတွေမှာဒီနှစ်ပိုင်းတွေမှာမြန်မာနိုင်ငံဟာမူရစ်စီအွန်လိုင်းလေလံမှုလူမောင်ခိုးကူးမှုအများဆုံးလုပ်နေတဲ့လူသိရှင်ပြီးတော့ထိုင်း၊လာအိုး၊ကမ္ဘောဒီးယားနဲ့ဖိလစ်ပိုင်နိုင်ငံတွေမှာဒီလိုဆက်ဆံမှုတွေမှုခင်းတွေပေါ့နော်။မှုခင်းတွေထူပြီးတော့ပြောလာလို့ပုံမှန်ထိရောက်စွာဒါစီရေးပူးပေါင်းစင်တာရေးထူထောင်ဖြစ်တယ်လို့ဆူရချာတီကဘန်ကောက်ပို့မှာရှင်းလင်းပြောကြခဲ့ထိုင်းနိုင်ငံမှာအင်နာပူဟာတဲ့ရုံးမထိုင်ထားပေမဲ့ထိုင်းရဲ့တဖွဲ့နဲ့ပူပေါင်းရမနိုင်ငံတဲမှာလူမောင်ကိုကူးမှုဆန္ဒမှုကိုဖော်ထုတ်ပြီးတော့ဖြည့်ဆည်းပေးထားပြီးနိုင်ငံပေါင်းစုံကလူမောင်ကိုကူးခံရတဲ့88ယောက်အတွက်
ကူညီထောက်ပံ့ပေးခဲ့ကြောင်းလက်ရှိနောက်ထပ်အမှုကုမှုတွေအလုံးလုံးပြီးနေစေဖြစ်ပါလေလို့ဆိုတယ်ဒါပေမဲ့ online ရာဇဝတ်မှုတွေလိမ္မိုက်ဆန်ရာစော်ကားမှုကစပြည်ပနိုင်ငံတွေနဲ့ပြည်ပနိုင်ငံပေါင်းများစွာနဲ့လူမှောက်ခုံမှုတွေများစွာရှိနေသေးတယ်လို့ထိုင်းရင်းနဲ့ပူးပေါင်းဆောင်ရွက်ရေးစင်တာထူထောင်မှုစီစဉ်ထားတယ်လို့အင်နာဘိုဘက်ကထုတ်ပြန်ခဲ့ပါတယ်။အင်းအားလည်းကောင်းပါတယ်။ကောင်းတယ်ဆိုတာအခုပေါ်တော့တချို့လူတွေကဒီနှစ်နှစ်တာတော်တွေမှာဒီညောင်းနိုင်ငံမှာတော်လိုင်းရင်းနဲ့ပါတယ်နှစ်နှစ်တာတော်တွေပြိပခိုက်ဖြစ်တဲ့အချိန်မှာလူတွေကဒါတွေကိုအခွင့်အောက်ယူပြီးတော့ပတ်စံတွေအဆင်မပြေဘူးဘာညာဆိုပြီးတော့ဥမာလူများတွေကအခက်ခဲပြီလို့ပြိပောက်အလုပ်တော်လုပ်ချင်တယ်ဘာညာဆိုအဲ့လူတွေကမြေတွေရောက်ပါတယ်ရောက်ပြီလားအဲ့ဒါသူတို့ကိုပွဲစားကားယူပတ်စံပေးရပေးတဲ့အခါမှာသူတို့ကဒီဘက်တစ်ဖက်ထိုင်းနိုင်ငံဘက်တို့ဟလာဒူဘိုင်းတို့တချို့ကလည်းလာအိုဘက်တွေကိုတွားတဲ့အခါမှာပွဲစားတွေကိုပတ်စံပေးရပြီးတော့ဂျားထဲမှာသူတို့တွေကရောင်းစားခံလို့ဖြစ်ပြီးဂျားထဲမှာကလက်ကလက်ဖြစ်ပြီးတော့လူများနိုင်ငံမှာတရားမဝင်ပုံစံတွေဖြစ်ကုန်တာဟိုဘက်လည်းပြန်များဒီဘက်လည်းပြန်များဒါမျိုးတွေဖြစ်တာတွေကအများကြီးပဲပေါ့နော်ညီမပြောပါလားအလိုမျိုးတွေလောက်လိုက်တော့ခါကြတော့လူမောင်ခိုးကူတာတွေကတော့ယော့တော့မှာပေါ့ကွာမဟုတ်ဘူးဆိုရင်တော့လူကြီးရောင်းစားခံရအောင်ပဲဟာလားဟွာပြင်းနေပက်တီးလို့ဘယ်လိုပေါ့နော်သူများနိုင်ငံကိုမကောင်းပြောတာမဟုတ်ပေါ့ဒီလူလူတွေကလုံးလွယ်လွယ်ရလွယ်လွယ်တွေလုံးမျိုးပါလေလူတယောက်ဆိုလည်းအများကြီးရတာလေသူတို့တွေကဟုတ်တယ်မလားနောက်တချီလေးမှာလည်းမျိုးသမီးတူဦးတန့်ရှိသုံးစီရီတောင်းပါမိလို့တဲ့ဩကွာတနာပါတယ်တလားတချီလေးမှာမျိုးသမီးတူကတန့်ရှင်ရီသုံးနဲ့ပေါ့ကောစီရီမှာတောင်းပြီလို့တည်သွားတဲ့ဆမ်းမီနဲ့ရှိပိုင်းတချီလေးမျိုးမင်းညနေပိုင်းမျိုးသမီးတူရေးနေတန့်ရှိအုံပြူစီရီတောင်းပြီလို့တည်ဆုံးသွားတယ်တနာပါတယ်ဟေးတနာပါတယ်ရွာငန်းကနန်းကြရီတကောမှာလာရောက်သူများပြပြီးတော့အမိုက်တွေပွာကြရခဲ့ညီမအဲ့ဒါပြောအဲ့လိုနေရာတွေကိုပေါ့ကွာဒီဆိုင်းမုတ်လေးထောင်းထားရပေါ့ကိုယူလာတဲ့အမိုက်ကိုကိုအိတ်ထဲကိုထည့်တော့ပါလို့ပြောပြီးတော့အမိုက်ပုံတသက်ထားထားလိုက်ပေါ့တော့ဟိုရေတကူရဲ့အောက်ထဲတပြည့်အပေါ်မှာပြည့်အဲ့အလောက်ထင်းမဲ့ထဲထဲကိုအမိုက်ကိုသေးသွားကြဒီနိုင်ငံမှာဆိုရင်ညီမတို့လေတာသွားတယ်မို့လားပန်းချုံနေပါရတဲ့သွားကိုအမိုက်ကိုသေးရတာဟိုအမိုက်တုံတဲ့နေရာရှိတယ်အိုင်နာကိုကိုသွားတော့တော့မဟုတ်ဘူးလေအဲ့ကျွတ်ကျွတ်အိနဲ့ထုတ်ပြီးတော့အိုင်နာမှာသွားထားတာအမိုက်တင်းနေသွားလားတင်းသွားလားဒါမှမဟုတ်ဘူးလေအောက်ထဲမှာရှိတယ်ဆိုတော့အောက်ထဲမှာတီးခေးရတာလူတွေပြန်ကျဲနေအောင်မလုပ်အောင်အမိုက်ခုတော့မချရအောင်เนาะဒီကလေးချရတယ်ဆိုလဲဒံငွေရိုက်တယ်ဆိုရင်လည်းပေးရမှာကိုမြန်မာနိုင်ငံမှာအဲ့လိုလုပ်ကြည့်ဥမာပေါ့เนาะအမိုက်တွေချရင်ဒံငွေရိုက်မယ်လို့ပြောလိုက်တော့เนาะကောင်းပြောဒီပန်းဝင်ရင်တည်းမှာအမိုက်မချရအမိုက်ချရတဲ့သူဆိုအဲ့နံမှာဒံငွေရိုက်လိုက်အကောင်းပြောမပြန်ငွေကိုကြည့်လိုက်เนาะပြန်ပြီဆိုရင်ဒီအမိုက်တွေမသိအောင်ဆိုဒံငွေရိုက်လိုက်အဲ့ဒါပြီးရောအဲ့တော့ခါကြတော့အဲ့လိုမျိုးတွေလောက်ရမှာเนาะမဟုတ်ဘူးဆိုရင်တော့မရတော့အမိုက်ပြီးမချခိုင်းနဲ့ချတဲ့အခုချနေရည်ဆိုလဲဒီမှာဆိုဈေးတွေပါရောင်းနေသူတွေဆိုလဲအမကုန်ပိုက်တခုတခြားလဲတခြားတိမ်တော့ရတာပေါ့နော်မြန်လာတောင်းညမှာနေကင်းကြောင်းတော့လဲဓာတ်ထောက်လူရမှုတွေရှိတယ်ခီးတဲ့ကားငါရင်မောင်းပြန်လဲခုခံတယ်တော့တနာပါတယ်ယူဆိုင်ကြပေါ့နော်လှုပ်ချရတယ်စင်မပြေတော့ဘူးတိုင်းပြီးရတော့တော်တော်လေးကိုလူတွေဆိုးသွားပြီးတော့ပြောရရင်လည်းမကောင်းတော့ဘူးเนาะကိုကကိုတခြားမလို့ပြောညီမညီမနိုင်ငံပြန်တော့တော့ညီမမှာတတိနဲ့ပြန်ရတာညီမကားဘွားဆင်းမဆိုရင်ညီမအထုတ်လိုက်ဒီမှာလူရဆူဆွဲခုံလည်းကိုမှာပုံမှန်လေးတိုင်းတော့ရတယ်เนาะအရင်မျိုးလုံးတွေကိုလင်းရတာเนาะလွယ်ဦးတိလားသူများတွေကတော့ဘယ်လိုလဲတော့မသိဘူးညီမပြန်တော့တော့အဲ့လိုမျိုးเนาะပြီးတော့ငါးတယ်လေးဒီဇယ်ကင်စီးတဲ့အမျိုးသားနှုတ်အောက်ဆီဂျင်ပြတ်ပြီးတည်ဆုံးသွားတယ်တဲ့ရန်ကုန်တိုင်းအင်းစိန်မြို့နယ်ကျိုးကုန်းအနောက်ရပ်ကွက်เนาะစေကံဝင်ရှိ94ရဲ့ဒီစကံအားတဲ့နော်တနာပါတယ်အင်းစိန်မျိုးမှာလောက်စာမလွယ်ဘူးနော်တန်ဟောစင်နန်းတော့တဲခုကပိုက်စီမျိုးတနည်းလူရဲ့တစ်ဖြတ်ခံရတယ်အော်ညီမပြောရတာဖားကက်လေချောင်းမျိုးမှာလေပြင်းတိုက်ခတ်ပြီးနေအိမ်ပေါ်မှာတစ်ပင်လဲပြီးကလေးငယ်တို့တည်ဆုံးပြီးချောင်းဦးထဲရအညီမပြောရတာကဲအားလုံးလူဆိုင်ပါထားပါပဲညီမပြောတာနော်အားလုံးလည်းကျမချမ်းသာလို့ပေါ့နော်ဘီကင်းညီမတို့လူညီမဆူတောင်းပေးပါတယ်နော်GNDF ဖွဲ့စည်းပြီးနှစ်နှစ်တွင်မှာစက္ကတစခန်းကိုစေဘူးတံမနဲ့တင်ယူခဲ့တယ်လို့ပြောတယ်တဲ့။ဒါဆန်ဒီခုံးမှာကြော်ညာထားခင်မျိုးသားခင်ဒီအမျိုးသားကာကွယ်ရေးတပ်ဖွဲ့ GNDF ဖွဲ့စည်းရနှစ်နှစ်အတော်တွေမှာနော်နှစ်နှစ်အတော်တွေနော်။ဒီလက်နက်တွေရောပေါ့ကွာအလားပြထားမြေကြီးနာမျိုးမှာခင်မီအချင်းတည်တချင်းနေနဲ့ရှင်ပြိုင်ကပွဲတဲ့။တငယ်မတိမှုကျုံုံခဲ့သူဘူတာကိုခရရတရားရုံးတရားရုံးကထောင်ဒဏ်26ချမှတ်တယ်။အတမပြေသေးတဲ့မိန်ကလေးငယ်တူကိုအရမပြုချင်းအချိန်နဲ့ကျူးလွန်ခဲ့တဲ့မြို့သားတူကိုဘုရားကိုခရင်တရားရုံးကယနေ့ထောင်ဒဏ်26ချမှတ်လိုက်တယ်။ကောင်းတယ်။ဖခင်တေကိုကံပိုင်ရှင်နဲ့တက်ခံတဲ့တနာပါစိတ်မကောင်းတော့လူတွေကလည်းအခက်ခဲပြီးတော့အကုန်လုံးဘာလို့လုံကုန်ကြရောမသိဘူး။မလွယ်ဘူးနော်။နောက်တစ်ခုညီမပြောမလို့ပေါ့နော်။
အဲ့ဒါဘာပြောမလို့လဲဆိုတော့ဟိုပါကွာညီမပြောမလို့အဲ့ဒါကညီမတခြားမဟုတ်ဘူးဒီကပြောမလို့ဟိုပါခဏလေးကြောင်းအပ်တဲ့ကိစ္စဖတ်မလို့နော်ဒီကြောင်းသားပေါ့ကွာဒီ BBC ဒီခဏလာမှာရေးတာကြောင်းသား6တန်းကျော်ကြောင်းလာအပ်တယ်လူစားကစားပြောတယ်ရခိုင်ပြည်နယ်မှာကြောင်းအပ်နိုင်သူ3သိန်းကျော်ရှိတယ်တဲ့2023-2024ပညာသင်နှစ်အတွက်ကျောင်းလာအတူ6တန်းကျော်ပေါ့နော်အဲ့လိုမျိုးပြောထားတယ်ပေါ့နော်မေ30ရက်နေ့ဒီလာအတူစင်ရတော့ဈာကစာထုတ်ပြန်ထားတယ်ဒီစင်ရတိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးမှာရှိတဲ့အခြေခံပညာကိုပိုင်ကျောင်းတွေနဲ့ဖုံးတော်ကြီးတင်ညာအားလုံးကိုခြုံငုံထားတာပေါ့ကွာနော်ကလေးတွေကျောင်းတောင်တော့ညီမကတော့အားပေးပါတယ်ဘာလို့လဲဆိုတော့ကလေးတွေပညာတက်မှာကောင်းမှာညီမသူများတွေကလေးတွေဒါပြောတာပါညီမဆိုင်နေတာညီမတော်တော်မီလေးတွေအကြောင်းမနေဘူးသူတို့ပေါ့ကွာညီမနေခိုင်းနေသူကမနေဘူးသူတို့ကလည်းကြောက်လို့ကလေးဆိုကြောက်တယ်လေနော်ဘယ်လိုမျိုးပြီးတော့လဲညီမပုဂ္ဂလိကကြောင်းတွေပါချက်တယ်သူကသူတို့သွားလာတာဝေးတယ်ဝေးတော့ပုဂ္ဂလိကကြောင်းကိုကြောင်းတွေကြောင်းစားနေမှလားဆိုတော့အဲ့လိုလည်းမဟုတ်ဘူးသူတို့ကတည့်ရင်လည်းသူတို့ဒီပေါ့အစိုးရကြောင်းပဲသူတို့တက်ချင်တာပေါ့အစိုးရကြောင်းတယ်လေသူတို့ရဲ့တကယ်စင်းနေပါရဲ့ချူလူတွေမရှိတော့ဒါမှမပေါ့ကွာညီမကတော့တက်စီချင်တာပေါ့နော်ဟိုကိုပညာလေးတက်ထားတော့ပါတယ်ဖြစ်ဟိုကိုကတော့လည်းမလည်းမဟုတ်လည်းနဲ့ကင်တိုက်တာလည်းမဟုတ်ကလေးပြန်လည်းငယ်သေးတယ်သူကသူဒီတိုင်းအေးစင်းနေတယ်သူကအမှန်တရားကိုစိုက်တယ်သူကသူတို့ဒီပေါ့သင်တန်းတက်ဆရာချက်လေးတက်တယ်အဲ့လိုမျိုးပေါ့အမှန်တရားတော့စိုက်တယ်ဒါပေမဲ့သူတို့ကသူတို့အေးစင်းနေတယ်သူတွေပေါ့နော်ကလေးတွေဆိုတော့ညီမသူတို့ကတော့ကြောင်းနေကြောင်းပေါ့နော်ကြောင်းနေကညီမလည်းအရန်စာကျူးစားတဲ့သူတွေနော်ညပြောအရန်စာကျူးစားတာမနဲ့ဆိုစောကြီးစာထားချက်တာတကယ်ညီမသူတို့တော့မှညီမအရန်ချီကျူတာညီမအရန်မဆုံးမသည်မဆုံးမပဲနဲ့ကိုသူအရန်တော်တာညီမမြောက်ပါမို့အရန်တော်တဲ့သူကအခုကြောင်းမနေတော့ဆိုညီမတကယ်ကိုတကယ်ကိုညီမရင်ထဲမှာဝမ်းနေတယ်ပေါ့နော်ညီမလိုပဲချူလူတွေလည်းရှိမှာပဲအဲ့တော့သူတို့တွေလည်းညီမစိတ်မကောင်းသူတို့လည်းဘလောက်များဟိုသူတို့လည်းစိတ်ဘလောက်ခံစားရမလဲဆိုညီမတည်ရောဆိုသူတို့ကြောင်းတာနေခြင်းနဲ့ကလေးတွေကြောင်းပြောတယ်ကလေးတွေကအခုကြောင်းမနေခြင်းမူကျောင်းသွားမှာမလုံးချုံဘူးအဲတအားတို့ဒီကျောင်းလေးဆက်တယ်ရောဒီကျောင်းကတအားတို့နောက်ချိန်ကျတော့တချို့လူတွေကကလေးတွေခေါင်းထဲမှာအဲ့လိုရောက်တာပေါ့ကွာဒီကျောင်းကိုသမီးတအားတို့တက်ထားတဲ့ကျောင်းကိုအတိအမမပြူဘူးလို့ချို့လူတွေကလည်းပြောတယ်အဲ့လိုတွေလည်းပြောပေါ့ကလေးတွေဆိုတော့ကလေးဆိုတော့သူ့ခေါင်းထဲမှာလေဟောဘူးတသားသားတချင်တဲ့ပေါ့နော်ဒါကတော့ဒီလိုပြောရတော့ဟုတ်တယ်တတိယနေ့တပါတော့ဒီလိုရှိရတယ်မြင်ဒါတွေကတော့နိုင်ငံရေးတော်လိုင်းရေးဆိုတော့ဘယ်တော့မှပြီးမယ်ဆိုတော့မသိဘူးတသားတချင်တက်ပါတသားပါလို့ချင်းနဲ့ညာလို့ချင်းနဲ့ပေါ့ညီမပြောတာကလေးတွေဆိုတော့ပေါ့ကွာမလုံးချုံတော့မတက်ရှောက်အောင်အလိုတချို့လူတွေကတော့တက်တာပေါ့နော်ရခိုင်ပြည်နယ်ပါညာမှာလည်းတက်တယ်တချို့နေရာတွေမှာလည်းတက်ပါတယ်ကလေးမျိုးမှာလည်းတက်တယ်လူတွေရှိတယ်။ဒါပေမဲ့ညီမရဲ့တသမီးလေးတွေကသူတို့ကိုယ်တိုင်ကိုယ်ကသူတို့တော့မှာကိုယ်ကလည်းမတော်ရင်လို့သူကလည်းနေခိုင်းတာမနေချင်တော့ညီမလည်းအေးဒါဆိုလည်းညီမကတော့အထက်နိုင်သေးတော့ကြိုးစားပြီးသူတို့ဖြစ်ချင်တဲ့အရာလေးတော့လုပ်ပေးရတာပေါ့နော်ဒါမျိုးလေးရှိရပေါ့သူတို့သင်တန်းလေးတွေတက်ချင်တာလို့အင်္ဂလိပ်စာလေးတွေသင်နေတာလို့ဂျပန်သားသင်နေတာလေးဆိုညီမဖြစ်စီပေးရတာပေါ့မတန်တာဟောပေါ့နော်ညီမကတော့ညီမယူရထားတော့တသမီးလေးပညာတတ်ဖြစ်ရမယ်ဆိုယူရတာအခုတော့ညီမယူရချက်လည်းပြတ်တယ်လို့သူတို့ယူရချက်လည်းပြတ်တာပေါ့နော်ပြတ်တယ်နိုင်မအောင်နော်ကဲဒါပါပဲအားလုံးယူဆိုင်ပါနော်ကဲအားလုံးနေကောင်းချမ်းသာပါစေ